အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြပြပေးသွားမယ့်ဇာတ်လမ်းလေးကတော့ Honor of King Game နဲ့ကသူရဲကောင်းတို့ရဲ့စိတ်ထက်ပြည့်တဲ့ဇာတ်လမ်းလေးတစ်ခုအကြောင်းပဲဖြစ်ပါတယ်သူကတော့ကျွန်တော်တို့ရဲ့ hero လေးဘူကုန်းရဲ့အကြောင်းပဲဖြစ်ပါတယ်ဘူကုန်းဟာဖီယာလေးမျိုးနွယ်စုဝင်ဖြစ်ပြီးတော့ The Fireland ဒေသရဲ့စမ်းတာဝါများရှိရာမြို့မှာခြေဆိုင်ဝေးသွားခဲ့သူဖြစ်ပါတယ်သူ့ကိုတော့ဖီယာလေးတပုံအရေးတော်ပုံရဲ့ခေါင်းဆောင်အဖြစ်လူတီများထင်ရှားခဲ့ပါတယ်။သူဟာမွေးရပါကလေးကပုံကန်တတ်တဲ့သဘာဝရှိပြီးတော့အုပ်ချုပ်ခံရတော့လည်းမုန်းတီးတဲ့သူတစ်ယောက်ဖြစ်ပါတယ်။လူသားတွေမတိုင်မီပရိုင်မရာတိုက်ကြီးပေါ်မှာဖီယာလေးမျိုးနွယ်စုအများအပြားတရှိခဲ့ရပါတယ်။နောက်ပိုင်းမှာတော့နတ်ပြားများရောက်ရှိလာခဲ့ပြီးနေစွမ်းရဲ့ခေတ်ကိုစတင်ခဲ့ပါတယ်။ဖီယာလေးတွေကလည်းစမ်းတာဝါတွေကိုထိန်းသိမ်းပေးဖို့နတ်ပြားလူသားတွေနဲ့အတူသဘောတူညီချက်ကိုရရှိခဲ့ပါတယ်။ဒါပေမဲ့လည်းနတ်ပြားလူသားတွေဟာဖီယာလေးတွေကိုအရင်အဆိုင်တားရတလိပ်ဆန်တွေလိုပဲသဘောထားခဲ့ကြတာပေါ့။နတ်ပြားတွေကဖီယာလေးမျိုးနွယ်စုတွေကိုသူတို့ပေးထားတဲ့ကလေးကိုမတည်တဲ့အဆုံးမရှိကျုံတွေကိုခိုင်းစီခဲ့ပါတယ်။အဲဒီကာလတွေကဖီယာလေးမျိုးနွယ်စုတွေအတွက်အရင်မှောင်မိုက်ဆုံးနဲ့ရက်ဆက်ကြမ်းကြုတ်တဲ့အချိန်ကာလတစ်ခုလည်းဖြစ်ခဲ့တာပေါ့။ဒီလိုမျိုးရက်ဆက်တဲ့ဖိနှိပ်မှုတွေကြားမှာဟိုကုန်းဟာဖီယာလေးမျိုးနွယ်စုဝင်တူဖြစ်ပေမဲ့လည်းသူဟာခေါင်းမာပြီးပုံကန်တက်တဲ့စိတ်ဓာတ်ရှိခဲ့ပါတယ်။ညညာလဲပြတတ်တဲ့နတ်ပြားလူသားတွေဟာဖီယာလေးတွေအပေါ်ချုပ်ချယ်ထားတဲ့တန်ကြိုးတွေကိုသူဟာဆက်ဆုပ်ယူရှာခဲ့ပါတယ်။ဟူကုန်းဟာဖီယာလေးမျိုးနွယ်စုတွေအများထုတ်ခံရမှန်းသဘောပေါက်လာတဲ့အခါမှာတော့လွတ်လပ်ရေးအတွက်သဘုံထားမှုကိုစတင်ဦးဆောင်ခဲ့ပါတော့တယ်။ဒီလိုနဲ့ပဲဟူကုန်းဟာသူ့ရဲ့ရွှေရောင်တုံးနဲ့အတူသွားတဲ့နေရာမှာရှိတဲ့ဖီယာလေးတွေကိုချုပ်ချယ်ထားတဲ့တန်ကြိုးတွေကိုစတင်လိုက်လံဖျက်ဆီးပါတော့တယ်။ဒီလိုနဲ့ပဲဟူကုန်းဟာတိုက်ကြီးတစ်ခုလုံးကိုရွှေရောင်မုံလန်းတစ်ခုဖြစ်အောင်ဖန်တီးပြသခဲ့ပါတော့တယ်။သူသွားတဲ့နေရာတိုင်းမှာနတ်ပြားလူသားအုပ်စိုးသူတွေရဲ့ရင်းနှဲကိုကြောက်ရွံ့မှုတွေပြီးသုံးခဲ့သလိုသူအဖြစ်ခံနေရသူတွေကိုလည်းလွတ်လပ်ရေးကြွကြော်တာနေနဲ့အတူအော်ဟစ်အားပေးခဲ့ကြပါတယ်။လူသားနတ်ပြားအုပ်စိုးသူတွေဟာဟိုကုန်းကိုနိုင်နေမှုအတွက်အစွမ်းသက်အိုရီယန်တို့ကိုခေါ်ခဲ့ပါတယ်။ဟိုဟာရေမော်ရေသူ့လက်နက်ကိုဝေယမ်းလိုက်တဲ့အခါမှာအဲ့ဒီအိုရီယန်တွေရဲ့ချုံနှောင်မှုတန်ကြိုးတွေပါပြတ်တက်သွားခဲ့တာကြောင့်ဟိုလာသူတွေကဟိုကုန်းရဲ့နာမည်ကိုအော်ဟစ်ရင်းသူ့ရဲ့တပုံတက်ဖွဲ့တွေကိုပူးပေါင်းပါဝင်ခဲ့ကြပါတော့တယ်။ချိန်တွေကြာလာတာနဲ့အများဟူကုန်းရဲ့တပ်ဖွဲ့ဟာအလွန်အမင်းအင်အားကြီးမားလာခဲ့ပါတယ်။လူသားနယ်ပြားတွေဟာဒီတိုက်ကြီးရဲ့အုပ်ချုပ်ရေးဟာဟူကုန်းရဲ့လက်ထဲကိုကြားရောက်တော့မယ်လို့ထင်မှတ်ခဲ့ကြပါတော့တယ်။ပရိုင်မရာတိုက်ကြီးရဲ့တမိုင်းမှာမှတ်တမ်းတင်ထားတဲ့ပထမဦးဆုံးသောဖီယာလေးတပုံရေးတော်ပုံကြီးပဲဖြစ်ပါတယ်။ဟူကုန်းရဲ့ဖီယာလေးတပ်ဖွဲ့ကြီးဟာနောက်ပိုင်းမှာတစ္ဆာပေါက်ခြင်းကိုခံခဲ့ရပြီးတပုံရေးတော်ပုံဟာလည်းရှုံးနေခဲ့ရပါတော့တယ်။လူသားနယ်ပြားတွေဟာသူတို့ရဲ့အကျွေးမဲ့အာဏာကိုအသုံးပြုပြီးဟူကုန်းကိုတောင်ကျရေးမှာအလုံးအပိတ်ချုံနှောင်ထားလိုက်ပါတော့တယ်။လူနဲ့ပဲဟူကုန်းရဲ့တပုံရေးတော်ကြီးဟာရုတ်တရက်အဆုံးသတ်သွားခဲ့ရပါတော့တယ်။ကုန်းရဲ့နာမည်ဟာတမိုင်းပညာရှင်တွေရဲ့စာပေနဲ့ကလေးတွေရဲ့ညာအိယာဝင်ပုံမြင်ဖြစ်တာကြံရစ်ခဲ့ပေမဲ့လည်းသူ့ရဲ့ဇာတ်လမ်းဟာဖိနှိပ်ခံရသူတွေကိုဖိနှိပ်မှုအားရဲဝင်သာကုကန်နိုင်မှုစိတ်ဓာတ်အင်အားတွေကိုဆက်လက်ပေးသနိုင်ခဲ့ပါတော့တယ်။နှစ်ပေါင်းများစွာကြာမြင့်လာပြီးတဲ့နောက်မှာတော့နတ်ဖျားလူသားတွေဟာဒီတိုက်ကြီးကိုမုန်းကြိုးလို့တဲ့အခါမှာလည်းဖီယာလစ်တွေဟာသူတို့ရဲ့ထူးခြားတဲ့ရုပ်ရည်ကြောင့်ခွဲခြားဆက်ဆံခြင်းကိုခံနေရသေးဖြစ်ပါတယ်။ဒီနေ့မှာတော့ဂျေဟေးတောင်ဂျေဟင်းကနေဖြတ်သွားတဲ့ရဟန်တစ်ပါးဟာချုံနှောင်ခံထားရတဲ့ဟူကုန်းကိုတွေ့ရှိခဲ့ပါတော့တယ်။ရဟန်ဟာဟူကုန်းကိုအတန်ပေးခေါ်ပြီးလောကရဲ့မူလစနစ်ကိုရှာဖွေဖို့နဲ့ဖြစ်ပေါ်လာတော့မဲ့ကြီးမားတဲ့အချက်တွေကိုဖြည့်ရှင်းနိုင်မှုအတွက်အနောက်ဘက်ကိုခီးတူသွားဖို့ဖိတ်ခေါ်ခဲ့ပါတော့တယ်။ဒီကြက်တဲတွေဟာလူသားတွေရောဖီယာလစ်တွေပါဖြည့်ရှင်းနိုင်တဲ့အတိုင်းအတာတစ်ခုတည်းကျော်လွန်နေတယ်လို့ရဟန်ကဆိုခဲ့ပါတော့တယ်။ဒီလိုနှစ်ထောင်ပေါင်းများစွာကြာခဲ့ပေမဲ့လည်းဟိုကုန်းရဲ့စိတ်ဓာတ်တွေဟာပြည့်စည်မသွားခဲ့ပါဘူး။သူဟာအရင်ကရှုံးနေခဲ့ပေမဲ့လည်းနောင်တမရပဲသူတက်နိုင်သမျှအစွမ်းကုန်တိုက်ခိုက်ခဲ့တဲ့အတွက်မျောလင့်ချက်ရှိနေသေးဖြစ်ပါတယ်။ရဟန်းရဲ့ခေါ်တန်တွေနဲ့ရုပ်ဖက်တန်တွေကြောင့်မြေကြီးတွေဟာစတင်ပြီးတော့တုန်ခါလာခဲ့ပါတော့တယ်။သူမွေးဖွားလာခဲ့တဲ့အချိန်ကလိုပဲဟိုကုန်းဟာချုံနှောင်မှုတန်ကြိုးတွေကိုနောက်တစ်ချိန်ထပ်မံဖြုတ်ပေးပြီးပြန်လည်မွေးဖွားလာခဲ့ပါတော့တယ်။ဒါလေးကတော့ကျွန်တော်တို့ရဲ့ဟီရိုလေးဟိုကုန်းလေးရဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဘော်ဒါတွေလည်းကြိုက်နေတက်လိမ့်မယ်လို့မျှော်လင့်ပါတယ်ဗျ။ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးနှိပ်ခဲ့ဖို့မမေ့ကြနိုင်ဘူးနော်။ကျွန်တော်ကတော့ MJ ပါနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတာပေါ့။